ပရိသတ်များအားလုံးမဲမိင်္ဂလာပါရှင့် Free Vermy YouTube Channel ကနေပြန်လည်တွေ့ဆုံပါပါတီကျမယနေ့ပသက်တဲ့အုပ်တုတားရပွဲအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါလေဒီနေ့မှတော့ Mimi Bite ကသရေသားခဲနေတာကသူဖွင့်ပြကြီးထွားဖို့အတွက်ပါဆိုပြီးတော့အဲ့ဒီအကြောင်းအရာတွေကိုပရိသတ်တွေဗဟုသုတရစေဖို့ပြောပြပေးချင်ပါတယ်ပြောပြမှုမစခင်မှာကျွန်တော်တို့ Channel ကို Like နဲ့ Subscribe လုပ်နေအောင်ပြဖို့တောင်းဆိုချင်ပါတယ်ဗဟုသုတရပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက် ပြင်းအားချက်ပေးကောင်းကောင်းကိုလည်းနှိပ်ထားပေးပါရှင်။ပိုက်ထရယာတရိတာလီကန်နီရာကသူ့မိမိနဲ့ဖိဖေကိုနှောက်ဆက်နေရုံနဲ့မကြပါဘူး။သူ့ရဲ့ဖွွေမျိုးជីထွားမှုအတွက်လည်းအကောင်းဆုံးဖြစ်အောင်ပြုလုပ်နေတာပါ။ကလေးငယ်ရဲ့အယုជីထွားမှုအတွက်လည်းဂရုနေပါတယ်ရွိုင်းယားဆိုဆိုက်တီဂျာနေကကလေးရဲ့သဘာဝကံကြက်နဲ့ပြင်းအားကိုဂုံးဝလာပိုင်းအလိုက်လိလာမှုပြုလုပ်ရမှာအခုလိုမျိုးတွေးရှိခဲ့ပါတယ်။နံပါတ်၁တရိတာရဲ့ကံကြက်ကို MRI scan လုပ်ကြည့်တဲ့အရာ သူ90 30ဗတ်မှာကံကြက်ပြေးအားအပြင်းဆုံးဖြစ်ပါりသူရဲ့ကံကြက်ပြင်းထန်အားကကလီးရဲ့အစ်စ်အပေါဒံပြိနိုင်မှုကိုဆုံးဖြတ်ပေးပါတယ်ကံကြက်ကပြင်းထန်လေးလီကလီးရဲ့အစ်စ်အပေါဒံပြိနိုင်ခြင်းများလေလေပါကလီးရဲ့ကံကြက်အချင်းကြီးဟာကိုဝင်35ဗတ်အရောက်မှာရော့ကျသွားပါりကိုဝင်35ဗတ်ပြည့်သွားရင်ကလီးဟာမိခင်ပိုက်ထဲမှာနေရာလွတ်သိမ်းမရှိတော့တာကြောင့်ကံကြက်အချင်းရင်နေသွားပါりជីထွားမှုနဲ့ဖီအားတက်ရောက်မှုဇက်တိုင်မြင့်မားလာပါり တရီသားကဝမ်းပိုက်ထဲမှာတိတ်မကရင်တော့မှကလေးကြီးထွားဖို့ကိုကုညိပေးတဲ့အစစ်ပေါ်တက်ရောက်တဲ့ဖီအားပူများလာပြီးခြေောက်အရိုးကြီးထွားနှုန်းဆက်လက်မြင့်တက်နေပါလိမ့်။ဝမ်းကြိုက်တဲ့ထဲကကလေးငယ်လှုပ်ရှားမှုဟာလူကြီးရဲ့ကြမ်းမာရေးအရေးပေါ်တက်ရောက်မှုရှိပါလိမ့်။လှိလာမှုတွေအရာဆိုရင်တရီသားရဲ့လှုပ်ရှားမှုနဲ့မိခင်ကြီးလိုက်ရင်ဖြစ်ပေါ်နိုင်တဲ့အရိုးအဆစ်ရောဂါကဆက်ဆက်မှုရှိတယ်လို့သိရပါလိမ့်။တေကြဖို့လှိလာမှုတွေအများအပြားလို့ဖို့ လို့အပ်သေးတယ်လို့စိုးပါတယ်။ကလေးရေလှောက်ရှမှုဟာကျမရေအတော့အချိုးများစွာရှိတာကိုသိထားပြီးဖြစ်တဲ့အတော့ဝမ်ကြတိုင်းအတွကလေးလှောက်ရှမှုကောင်းမွန်နိုင်အောင်အခုလိုမျိုးလေးတွေပြုလုပ်ပေးဖို့လိုအပ်ပါလိမ့်။နံပါတ်၁ကတော့လဲလျောင်းပြီးတော့အိပ်ပါ။တဲ့အတော့တတ်တောင်းတတ်တာရှိတဲ့ဘင်းဒါမှမဟုတ်ညာဘက်ကိုစောင်းအိပ်ပါ။အရာထဲမှာနှစ်နာရီလောက်လှဲအိပ်ပြီးကလေးရေလှောက်ရှမှုခလေးကန်နာကိုခံစားကြည့်ပါ။သင်လဲလျောင်းနေစဉ်အတွမကြာခဏခလေးကန်နေပါလေမြေ နံပါတ်၄အစအစားပါဒါမှမဟုတ်အရေးတောက်ပါတင်အစအစားတာဒါမှမဟုတ်ဖျော်ရည်တောက်လိုက်တာကြောက်တရေသားကိုနိုးထလာစီပြီးလှုပ်လှုပ်ရွရွဖြစ်လာနိုင်ပါ रे ဒါအပြင်အစားကြောင့်ခလေးစီဝတ်ဖြစ်စဉ်အတွက်လောင်စာရသွားပြီးဝန်းကြိုင်အတွေလှုပ်ရှားလာပါတော့ रे နံပါတ်၃တချင်းဖွဲ့မှာတချင်းတွေနဲ့ကလေးတွေကိုချော့သိမ့်နိုင်သလိုတချင်းတန်ကြောင်ကလေးတွေနိုးထလာပြီးတချင်းတန်စင်ကိုလိုက်ပြီးလှုပ်ရှားမှုပြုလှုပ်လာကြပါ रे ပဲတဲ့ချေအမျိုးအဆအကုန်မစူတုံပြနိုင်မာတယ်နမက်လီအတတ်ပြင်းပြင်းရှုသွင်းရှုထုတ်လို့ပါဝန်းကြိုက်ထေးကကလေးလှုပ်လှုပ်ရွရွဖြစ်လာဖို့အတင်းကြီးတော့မကျူးစားပါနဲ့ကလေးရဲ့ကန့်နှုတ်နဲ့ကန့်ချက်ပြင်းအားကမိခင်တစ်ယောက်နဲ့တစ်ယောက်တူညီနိုင်မှာမဟုတ်လို့စိတ်လျှော့ပြီးတဘာဝတရားအတိုင်းသာထားလိုက်ပါဒါပေမဲ့ကလေးကလှုပ်ရှားမှုမရှိတော့တာကိုတင်တရီထားမိရင်ဆ ਿਆ ဝင်နဲ့ချက်ချင်းပြတာပါဒရေတာအစောဆုံး စတဲ့ဘတ်အရွယ်ကလေးကစတင်လှုပ်ရှားတတ်ပါလိမ့်။ဒါပေမဲ့မိခင်ဖြစ်သူကဒီအစစ်မှလှုပ်ရှားနိုင်မှမတိကြသေးဘဲ၁၆ဘတ်ကနေ၂၅ဘတ်ရောက်မှသာကလေးရဲ့လှုပ်ရှားမှုကိုထိမိခံစားရတတ်ပါလိမ့်။တတိယသား32ဘတ်နောက်ပိုင်းမှကလေးကံနေအချိန်ရင်ပြင်းထန်အောင်ယော့နှဲသွာနိုင်ပေမယ့်ဆိုရင်စရာကိစ္စမဟုတ်ပါဘူး။ဒါပေမဲ့ကလေးရဲ့လှုပ်ရှားမှုကရုတ်တရက်တိတိတသားကြီးယော့နှဲသွာရင်တတိယသား32ဘတ် နောက်ပိုင်းမှာလှုပ်ရှားမှုလုံးဝမရှိတော့ရင်ဆရာဝင်းနဲ့ချက်ချင်းပြတာပါပုံမှန်အားဖြင့်ကလေးမွေးဖွားကန်တဲ့ရောက်တဲ့အခြေအထိတင့်တရေတာကလှုပ်ရှားမှုရှိနေကြပါမယ်ဟုတ်ကဲ့ဒီကနေ့ကျွန်တော်တို့ရဲ့ channel ကတော့မိမိပိုက်သေးကတရေတာကန်နေတဲ့အကြောင်းအရာလေးကိုပရိသတ်တွေဘ ഹു ထွတ်တရရှိစေဖို့ပြောပြခဲ့တာဖြစ်ပါတယ်နောက်ရမှဘလို့အကြောင်းအရာတွေထပ်မှန်ပြောပြပေးဦးမလဲဆိုတာဆက်လက်စောင့်မျှော်ဖို့ဖိတ်ခေါ်ရင်းနှုတ်ဆက်ချင်ပါတယ်ဂျေဆုတင်ပါတယ်ရှင်